အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာနေဆိုတော်ရဲ့ရှင့်နေမလေးမေဆန်ရှားနဲ့တန်လက်ကောက်ပါချံအပိုင်း၅ကိုတက်ဆက်ပေးလိုက်ပါရရှင်။မြန်မာလူရဲ့လက်တရားဘီယိုနေရန်ကိုပြင်းထန်စွာထိတယ်ဝင်းထုတ်ကသူ့ကိုဆွဲတယ်။ကိုလူအေးစိတ်ကိုလျှော့ပြ။လျှော့လိုက်ပါ။ဘလို့လျှော့ရမှာလဲကွာ။သူ့ဝင်ကလက်ထခွင်တောင်းတော့မဲ့ဆင်းဆင်းမှာအခုလိုဖြစ်သွားတာ။ဘလောက်ရင်နာဖို့ကောင်းလဲ။လူအေးရဲ့လက်မှာစုပ်ပြတ်သွားပြီးသွေးတွေစုပ်နေတယ်။ဝင်းထုတ်ကသူ့ပခုံးကိုဖတ်ပြီးနှစ်သိမ့်တယ်။ကန်ကျမကိုအမမမြင်နိုင်တာဗျာ။သူဒီလိုဖြစ်မမှန်းသိရင်ဒီနေရာကိုပဲသွားမလဲ။ဆရာပါကျန်ကစိတ်ဝယ်ခံလဲလို့သွားတာကွာ။ဖြစ်ရလေကွာ။စေပါစေလေဆရာပါကျန်းတောက်နေကြစေပေါ့မြမစေကြောက်ကစေအဲ့ဒီဆရာမျိုးရည်ရဆိုင်တွေမှာမရလို့လားဟုတ်တယ်အဲ့ဒီဆရာကြီးကသူ့ဆေးကိုဆိုင်တွေမှာဘာမှတင်မရဘူးဝင်းထုတ်ကတက်ပြင်းချတယ်ကိုလူအေးရောမူရပါနှုတ်ကဖွင့်မပြောကြသေးပါမယ်တူဦးတို့ရင်ထဲရချင်နေတာကျွန်တော်တို့သိပါတယ်ဗျာအဲ့ဒီအတွက်စာလဲစာနာပါတယ်ပြီးတော့မူရအတွက်လည်းစိတ်တိတ်ကြရတယ်ဒါပဲမဲမမျောလိမ့်မယ်ဖြစ်သွားတာဘာတက်နိုင်မှာလဲတရားနဲ့ဖြစ်အောင်ပဲရှိတော့မှာပေါ့ပြီးခဲ့တဲ့ကိစ္စမှာရဲရမူရကိုခြေရခံလိုက်တယ်လို့ဆရာပါကျန်းကပြောခဲ့ဘူးလေအခုမူရဒီလိုဖြစ်သွားတာကိုလူအတွက်စိတ်မကောင်းပါနဲ့တခြားလူအတွက်တမျိုးကောင်းသွားတယ်လို့ဆရာပါကျန်းကပြောတယ်မူရတည်ဆုံးကြောင့်ဆရာအရင်သိလို့ဖုံးဆက်တာဒါပဲမဲဆရာအဲ့ဒီလိုပြောတဲ့စကားကိုငါမကြိုက်ဘူးမခံစားနိုင်ဘူးအားလုံးအတွက်မူရကတစားခံပြီးအသက်ပေးရတယ်လို့ပဲဆရာပါကျန်းကအဲ့လိုပြောလားတခြားလူတွေအတွက်တမျိုးကောင်းကိုဆရာပါကျန်းကစီစဉ်ခဲ့တာများလားဘာဘလို့မသိကြပါဘူးဒါပေမဲ့ဆရာပါကျန်းစိတ်ကိုကိုလူအေးသိတာပဲရှင့်နေမလေးမေဆန်ရှားကအနေရရှိလာတယ်ဆိုရင်သူရှင်းပြဖို့ကြံစီတာပဲလေအဲ့ဒီမေဆန်ရှားလည်းမကြခင်ချောကလက်စားပြီးတော့မေဆန်ရှားကလှပတဲ့ချောကလက်တောင်လေးကိုကျင်းရင်သဘောကျနေတယ်သူတို့နိုင်ငံကတော့စားစရာကိုစားကြင်အောင်ထုတ်ပိုးပြင်ဆင်ထားတယ်လှလိုက်တဲ့ပကင်လေးစားပြရမှာတော့နှမျောစရာမေဆန်ရှားလက်ထဲမှာပကင်ခွာလိုက်တော့ချောကလက်တောင်ညိုညိုလေးကပေါ်လာတယ်။မွေးနေတဲ့ချောကလက်ကဆွဲဆောင်နိုင်လွန်းလာတယ်။ဟေးရှာဘာတွေစားမလို့လဲ။ရှုံးကန်းနဲ့ကိုနေတော်ဝင်လာကမေးတယ်။ချောကလက်လေးသူများနိုင်ငံတွေမှာတော့ချစ်သူကိုချောကလက်ပေးကြတာကြားဘူးတယ်။ကိုကိုကတော့တခါမှမပေးပါဘူး။စားရေးစရာဆိုပြီးဘာလို့မတင်မှမရှိဘူး။မေဆန်ရှားကမညိုညင်သောရန်လူစကားနဲ့ခြုံမြတဲ့မျက်စောင်းများတစ်စင်းကိုကိုနေတော်ထံပြစ်လွှတ်လိုက်တယ်။ကိုနေတော်ကဟက်ကနေရီးပြီးချောကလက်ကဈေးကြည့်တယ်ဗျမဝယ်နိုင်ဘူးမိမယူဖို့ပတ်စံစုနေတာ။အမေဒီလိုကက်စီနိုတဲ့စားရေးဆရာများဘသူကယူမှာမို့လဲ။ရှိတာပေါ့ဗျာကက်စီနိုကိုကြိုက်တဲ့ကော်တရာမှလည်းရှိတာပေါ့။မထင်ပါမထင်ရင်ထင်အောင်ပြဖို့ကိုကိုမှတာဝန်ရှိတယ်။အဲ့ဒါဘသူလဲဆိုတော့သွားပါဒီမှာချောကလက်စားမလို့လာမနှောက်ရှက်နဲ့ကိုနေတော်ကထိုင်ကုန်းတစ်ခုမှဝင်ထိုင်ရင်းပြောတယ်မေဆန်ရှားကမေယုံလေးနဲ့ကြည့်နေရတယ်တယောက်တည်းစားရမှာမျိုးမကြပါဘူးစားနေလို့တရေယူနေတဲ့လူကဘေးမှရှိနေတော့လေတနာပါတယ်ရော့ပါတဝက်စီစားတာပေါ့ကိုကိုကကက်စီနိုပဲမယ်ရှားကတော့မရှိတူရှိတူထပ်တူညီများတဲ့ချစ်ချင်းမြတ်တာနဲ့ပေးမှာပါမေဆန်ရှားကချောကလက်တောင်လေးကိုထပ်ပိုင်းချူချလိုက်တယ်ကျော်ကကူတဝက်ရှားတဝက်အားလုံးညီမျှပဲနော်ဘသူ့အပိုင်းကမှပုံမသားဘူးမေဆန်ရှားကကိုနေတော့ချောကလက်ပိုင်းလေးပေးလိုက်တယ်မေဆန်ရှားရေခေါ်တန်းနဲ့အတူကြောင်လေးပိုက်ပြီးဝင်လာသူဟာဘေးရုံကန်းကဆရာဥတင်ယူရဲ့လုပ်ဖော်ကန်ပတ်ဒေါ်တီတာဝင်းဖြစ်တယ်ကိုနေတော်နဲ့မေဆန်ရှားတို့ဟာစားမဲ့ချောကလက်တွေကိုမစားဖြစ်သေးပဲလက်မကင်ထားလျက်နဲ့ဒေါ်တီတာဝင်းကိုကြည့်မိကြတယ်ဆရာယူဟာပြောခိုင်းလိုက်လို့ဒီနေ့တိုင်းရုံမှာသူရှိမဲတဲ့မေဆန်ရှားနဲ့တိုင်းမစရာရှိလို့ပါတဲ့အကူကြီးကတော့ရှားကိုပြဿနာတစ်ခုကိုလက်ဆောင်ပေးတော့မယ်တူတယ်ကိုနေတော်ကရှိပြီးဝင်ပြောတယ်တေးကြတာပေါ့စာရေးဆရာတွေကဒီလိုပဲပြဿနာတွေလာပြီးနေကြလေရှင့်နေစာရေးဆရာကြီးချစ်ကူကိုယူဖို့ပဲအဒီတာစာရေးဆရာကလည်းပြဿနာတွေလာပြီးတာပဲမေဆန်ရှားကချစ်သူကိုရည်ရွယ်ပြီးရဲစကားဖွယ်တယ်ကိုနေတော်ကအပြုံးမပြတ်တဲ့ဟဲဟဲ
Lisa Charlotte there, Bale. Dotty Rawa Mire. Chocolate, a massa bowler. Massara bow, Sasa Gabe, Pemmy to Sadare. Pemmy Sara Nepas and Lule. Hem, Mate, who may send Shire? They read there. Huh? Miss and Sham the lonely putare. Gunitoa, Miss and Shire and Nego, Kakalapi. Shabba Pilule. Charlotte Sasa Gabe, Pemmy to Sadare. Ah, that's a chocolate, Massano. Tapping Coco Wet Coulon Salado. Miss and Shaga, do you let here can't have a chocolate banglio, Gunito, Lampire? Shamsa and Gugulimsa de Uli, Chocolate Sura, a chitting in Dasuro, Shanima to do same. Gunitoa, chocolate napaya. Sawemo Ashide, coffee became jolly boat delighted. Dodi Ramaya GB. A pure Gishima, Ata on Luni Biamabi, do carbabe. Miss and Shio. ကိုနေတော့ပါသဘောကျစွာရှိလိုက်ကြတယ်။အားကြရင်လဲရှာလိုက်ပုံမမဝင်ရဲ့။ဟဲ့ရှာတာပဲမရလို့ပေါ့။အဲ့ဒီအချိန်မှာဒေါ်တီတာဝင်းလက်ထက်ကပြေးလာတဲ့ကြောင်ကလေးကခုံပေါ်ကိုခုံစင်းပြီးချောကလက်တောင်ကိုကိုက်ချပြီးတော့ပြေးစင်းသွားတယ်။အခန်းပြင်ကိုပြေးထွက်သွားတယ်။ဟဲ့ဟဲ့ရွှေဝါရွှေဝါဒေါ်တီတာဝင်းကအားနာစွာနဲ့ဟန့်တာတယ်။နေပါစီမမဝင်ရဲ့နေပါစီ။မေဆန်ရှာရဲ့ ညီတို့ရဲ့အချက်တင်ကြတာကိုရွှေဝါကဝင်ပြီးခေါင်းပုတ်ဖြတ်တာပဲကောင်းမလဲ။သူလည်းအချက်တင်ကြတာဖြစ်သူ့ကြောင့်မလေးချက်သူကိုတွားကြွမှထင်ပါရဲ့။ကိုနေတော့ကဝင်ပြီးအရှင်းဖောက်တယ်။ဖြစ်နိုင်နေ။သူကဟိုဘက်ခန်းကကြောင်မလေးနဲ့အခုတလောတပူးပူးတရွတ်ဖြစ်နေတာ။ဒေါ်တီတာဝင်းရဲ့စကား။ဒါဆိုရှားတို့ကပါရမီဖြစ်လိုက်တာပေါ့နော်။ဒါပေါ့။မေဆန်ရှားရေခမရတော်ကန်ကောင်းသွားတာပဲ။ တော်မီဆန်ရှာရေခမရတော်ကန်ကောင်းသွားတာပြို့ရှဲအုပ်ထင်လေးရဲ့တယ်လီဖုန်းသင်းရအတန်းကနောက်ပြောင်ချက်မဟုတ်ပဲမော်လေးရစွာပြောလိုက်တဲ့အတန်းဘာဖြစ်လို့လဲကိုထင်လဲဒေါ်မီဆန်ရှာရှီကချောကလက်တွေကိုအင်းစိန်စီအိုင်းဒီသိပ္ပံနီးပညာဌာနကိုပို့ပြီးတခွဲပေးပါလို့မြစ်တာရက်ခံလိုက်တာအထင်းမှာပါတွေ့လဲသိလားအစိတ်လားမှန်တာပေါ့ဗျာစိုးစေးဖော်ရမှာအသုံးပြုတယ်နိုက်ထရိုဗင်ဆိုင်းဓာတ်တွေတွေ
chocolate ပတ်တဲ့စက်ကိုစစ်ဆေးကြည့်တဲ့အခါဘေးမှာပေါက်ကလေးပေါက်ထားတာကိုတွေ့ရတယ်တဲ့အထဲက chocolate ရည်တွေကိုစုပ်ယူပြီးနောက်ထပ်ရည်တွေကိုထိုးတင်တဲ့လက္ခဏာပေါ့ဟင်ဒေါ်မီဆန်ရှာသတိထားပြောတယောက်ယောက်ကတော့ဒေါ်မီဆန်ရှာကိုရှင်းပြဖို့ကြံနေပြီအဲ့ဒါနည်းနည်းစုံစမ်းပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုထင်လင်းရဲ့ရဲအုပ်ထင်လင်းဖုန်းချသွားတယ်ဒေါ်ဝင်းသူစားထံကရရှိတဲ့ chocolate ကိုမေဆန်ရှာနဲ့ကိုနေတော်စားမယ်ပြုနေတဲ့ချင်းဒေါ်တီရာဝင်းရောက်လာပြီးပဲမြင့်တဲ့ချောကလက်မတဲကြောင်ပြောတော့မစားဖြစ်ခဲ့ဘူး။အဲ့ဒီအချိန်မှာဒေါ်တီရာဝင်းရဲ့ကြောင်ကလေးရွှေဝါးကချောကလက်ကိုကတ်ချီသွားခဲ့တယ်။အဲ့ဒီညနေကမေဆန်ရှာတရားရုံးကပြန်လာတဲ့အခါကြောင်ကလေးရွှေဝါးမြုပ်တွေထွက်ပြီးတေဆုံးသွားကြောင်ဒေါ်တီရာဝင်းကပြောပြတယ်။ရွှေဝါးနဲ့အတူတစ်ဖက်ခန်းကကြောင်မလေးလည်းရွှေဝါးလိုပဲအမြုပ်တွေထွက်ပြီးတေဆုံးတယ်လို့ဆိုတယ်။ဒါချောကလက်ကြောင်ဖြစ်နိုင်တယ်။မေဆန်ရှာချောကလက်တွေမစားနဲ့တော့အဲ့ဒီလိုဒေါ်တီရာဝင်းကသတိပေးခဲ့တယ်။ဒါကြောင့်မေဆန်ရှာကချောကလက်တွေကိုရဲအုပ်ထင်လင်းစီကိုပို့ပြီးအကျိုးအကြောင်းကိုပြောပြခဲ့တယ်။ရဲအုပ်ထင်လင်းက CID ကိုပို့ပြီးတက်ခွဲကြည့်ပြီးအကြောင်းပြန်လာတာကချောကလက်မှာအစိတ်ပါတယ်တဲ့။မေဆန်ရှာနဲ့ကိုနေတော့ကံကောင်းသွားခြင်းဖြစ်ပြီးကြောင်ကလေးရှိွားတို့ဟာတစားခံသွားရခြင်းဖြစ်ပေတယ်။ရဲအုပ်ထင်လင်းပြောသလိုမေဆန်ရှာကိုတစုံတစ်ယောက်ကရှင်းပြဖို့ကြံစီနေတာညီကြီးလက်ခံမလွဲသေးကြနေပြီ။ဘာတူလဲဒေါ်ဝင်းသူစားကချောကလက်ကိုပေးခဲ့တာမှန်မင်းပဲဒေါ်ဝင်းသူစားတော့မဖြစ်နိုင်ဘူးဒါကလည်းတည်ကြရတယ်ဒေါ်ဝင်းသူစားနဲ့အညိုးအာဃာတမရှိတဲ့အပြင်မိမိအပေါ်တူမတယောက်လိုချစ်ခင်တဲ့သူဒါဆိုဘသူလဲချောကလက်ကတူမရဲ့သားရဲ့နိုင်ငံသားငွေစင်ကပို့လိုက်တာတဲ့အဲ့ဒီလူကဘသူလဲမေဆန်ရှာကတိကျနာကိုအချိန်ဆွဲမထားသူပြီးပြီးဒေါ်ဝင်းသူစားထံဖုန်းချက်ချင်းဆက်လိုက်တယ်ကြည်မေဆန်ရှာပါတဖက်ကဖုန်းထူးသူဟာဒေါ်ဝင်းသူစားဖြစ်တယ်မေဆန်ရှာချောကလက်ကောင်းလားမေဆန်ရှာကပင်ပန်းစွာရည်လိုက်တယ်ကြည်ကြည်ရေကြည်ကြည်ရဲ့ချောကလက်ကောင်းပုံကတော့မပြောပါနဲ့တော့ကြောင်ကလေးနှစ်ကောင်သေးသွားပြီဟင်ဘာဖြစ်လို့လဲကျမတို့ကမစားဖြစ်ပဲတင်ထားတာ哦က
Jangan gelia yusa dua lalu. Eh, apa lupa dah le? Tahu yang tuza nama le naipin ni bongyar eh. Sekolah dia masih dua bani le cici. Siang dia ada kue cira. Piyai. Cici semkang mampir bani. Cici ni masih mau. Cici siapa desa? Cuma siu sekolah yang ni nanti le lulu uwa. Cici siu pikan le dapat bongyar bare. Misi saya sulu raga. Misi saya umat kau jangan jenai luar. Cici siu di sekolah pura sura tebel lah. Mama re. Cici siu pulai dah. Tanya tengah jam eh, Singapura pulai dah. Macam naik cici, cici ya tanya tengah jam pula, lama macam naik mu. Dah cari alu dia pandi dah. Lapu re luar, cari dia apa? Cari, lapu re mengkli alu dah cari mabo, dilu lah. Macam naik ne, eri mengkli, dah mama ho, tu ye partner dia yau bo. Era cici eri mengkli om mami lah. Kau mali ya cuchu tu tu ke mimi lewe. Eh, Neo, misalnya saya kena. Tahu yang tuzah tanya sekarang apa tuar eh? Tepat mah, cuchu tanya jahar eh? Saya lantas mahu pilih deh. Misalnya saya wen saya tuar sahaja yang telur saya tuh pilih nanya lu dua mili. Misalnya ye, sen cici, eri mengkli bo, di ni dengan sama par eh? Mie tarai kaya lu ti tuar mengkli le, eri mengkli we, cici siu coklat lapu tuar ni ya, ye tarai kaya ni we. Eh, misalnya anak awak tua apa jenis? Tahu, di Mingliya, tahun tu zatnya awak coklat pula. Hari ni mama yang tarik kena. Acaun tu huru, betul senyum ni rata jare. Mingli no pi kena apa la? Tu maha betul le, tu maha betul cukai nala. Cici sem kau mau tu maha, kan kau lu tu maha lu dokah meyau dah. Tahun tu zau, setiap mah papa sih yang iu bi. Misalnya saya kat dua dua ini, aji ni besar bi, kat dua dua pelai de. Cici ye, saya tak pernah, tahu ni bapa mesti naik mu. Xiao, tama riwan nak kau ni jadi asal asal ni apa? Tami ye, tami bosa aji tu ayam ni de. Empat ayam macam, tahu lihat jenis asli bi pelai. Misalnya saya, saya lari ikut cabi, tahu lihat jenis tengah saya ikut saya ubi, sedi mata lai de. Seven Zaza, Sae Gu Pui Ne. Sae Ga, Shekin Misan Shae Yunga O Yau La Ge Wu Le Sae Miu Pi De. Shankou Miu Ne De Ku A Be, Li Sao Gom Ju Da Ne Yai Ta Re. Chin Ne Da Me, Sae Gu Pui Mi Pao Lai Do, Shi Ta Ra Sa Mo Ho Pe, Sae Yue Bai De Chu Pi Ne De. Bong Ni Sae Yue De Chu Pi De. Nang An Zaw Witu Sao Te A Pi De. Shekin Da Me. Ink Li Lu Yai Ni Ta Re. Tu Sa Bai Ni O, Gu Ni To Pa Ta Pian Kaya Me. Kerja hanga, di coklat ga, nauta itu memang nyusa ti pejang pujarai. Arena, tu memang sahni raja, tu kurang leh tu nyusa re. Walai deka, pulang sepih pih yada kan zala yare. Macam ni yang ayam hobi me, coklat ya yada ramu siu lutene. Coklat he ma, teh dalih si re, tamya yang nengale, nengye bobi pih ni re. Apa, yada pih lagi la, ayah pih umat he we, ayah pih pih nuteh dalah matiu. Seni pihdua, nado rau yusare. Oh, mana le? Ayah pihni ulo teh dah memetah mau. Kena rau kulo kapih pih ayah dah nyuma cai dah. Keri hanga, nado coklat ku yusaji le. Puyu we memcai naio. Mau no turu coklat juga memcai buka. Turu coklat ku wara, share ma turun pihni le. Coklat ayah dah tegang mau mabau, masane rau. Jaga rau mau ye, am yusaji ku sentuh ni arau. Tak khusi lah, tu coklat ga, pusa pulang ni pilih ni apa? Kenal tak macam macam aku? Macam yang masanya lagu, pilih lagi dok. Kena jaro, kerja hanga, alu kain ni betul bi cincu taraja, nyuruh utah tar. Tu sendiri aro, coklat ku sayang jangan ikhle. Coklat ku jangan macam, asam pia biyan, kerja hanga makai le. Di sekarang, kerja hanga kau sama mami le. Hari cinga aro, tu yang sendiri, atas sendiri nausung tu yang jangan pilih. Achenga, nanai kue kan si lebi. Yang ni le nanai ma, kerja hanga nyuriya kelaku, tapi rezine yau lareka. Tua, tadi meyad ceh, yad ceh pi ni le. Driver ga, tu udah bi kelatih opo biar eh. Tumya naga, lu deh langlum yo, piyo ni bi, nyalong apa piye ni le. Nakane atama, piyale ya si le. Takulau ma le, cuci ribian ni le.
Tudo, tua dari roli tua jam siu. Kari hanga, pota ya kunyine, kala ega neu ya gare. Pota ga, tete lampi lia, siawin dia wu chichin kore. Kari hangaro, siawin koyam lu ajang. Asama jui pimi chinjang biore. Eri chima, ega neu, sa william yang nere. Kari hanga, kamia pila dia, tom jare chocolate sabi, di lu pide tena bebia. Hode, jeno mami bi. Chocolate gatam yoji be, pusa pulang jine bia. Jeno mima le belu pini le matiu. Mimi nyasi shi mama, kari han dia, tigang pon le pini rao tila dia ka. Daga wutu dubo dia sa chu we sha, koko papura wutu dubo we. English sa isi ya, Anthony Brigley ya wutu lo tene. Koko mami lao pio ya ye, William a chocolate go pi lai da. Kari han a tacha chocolate ne le bi, tu mima o lo jana. Tu ye a loja mamma tu ba chocolate go salai de bove. Tu sara nero matiu, tu me ma te tore. Hode, koko mami bi, chocolate ma te taraga, suzu ya ma te bi a tombure, nitro visain tape. Kuni doya saka soma, Miss Nashaga, leapin za kaya ni mire. Te ke babe, we tu rea dilo tarabe. She utilim joragale, chocolate hema. Every nitro visain tati tu yare. ตีจ๋าเรช้าโหลุจั่นน่ะเวอะราบดุผิดไหนมั้ยล่ะช้าโกทินลิ้งโหเลยจ้องจ๋าทะเต็นเนี่ยเชออูจีโหรอที่วิทุอปายปุไล่ได้จ้องทับพี่อสิญญะคันมาปออืมไต้ใส่นี่ราต้องเจ๋งชีตัวบิปฐมตะคาก็อู้จิ้นเนี่ยอสิเต็นผิดบิซ้องอะเซ็งอ่ะดุติยาก็อู้วินเซ็นเตซ้องอะเซ็งอ่ะอะคูตะคาช็อกโกแลตปุราเอาถอกจิ้นเพียงปุตัวอ่ะติ๋ยวแท้เวสุราตีจ๋าเนี่ยดุโลช้าโหสิงคอนนี่ราแลตีจ๋าเร สิงคอยงเนี่ยไม่กล้าอู้อัตตกูว่ายังชาลาบิตูบะกะเฉิงตู้เนี่ยเนี่ยตะบอเวทีรอตะรี่รอจี้ๆท่ามาเพิ่นเมบาเลช้าโหเซมิชาโลกูกูละแทบไม่อยากสิโลเปียวมาบ่ฮู้ล่ะตีบาเรเนาะปวยแลมาพยาวินกินจินน่ะอ๋อช้าอะเลกัวกูกูอ่ะสึกปูโลก้องเปียวได้ห่าอูตีบาเรกูกูเยจ้วยมิตูไม่ตั้วบาเนช้าอ่ะฉิโลซ่าราบาทอเลจิจินกาคอฟฟี่กั๊วติโออยู่ลาบิฉะเปยิน เอ้เมนูเนี่ยเอาเลยชูมาเพิ่นอยู่จ้ะรอเมนูอยู่บีมาดอลลี่แหละสึกชะเล็ดชะเนี่ยนอกจ้องเอเอเตียสแกนဝင်လို့ရမှာကိုနေတော့อ่ะမေဆန်ရှားကိုပြုံးဆဆနဲ့ကြည့်ပြီးတွေ့လားဒေါ်လေးကိုအနာဘူးကောင်းနေပြီဒေါ်လေးရဲ့ကုတူရေးမှာရှားကနှောက်ရှက်ဟန်တာဖြစ်နေပြီစဉ်းစားတော့မေဆန်ရှားကဟဟပပက်ကြီးလာရင်ဒေါ်လေးရဲ့ကိုကိုရှေ့မှာများပြောရတယ်လို့ ရှင်ငက်နေတဲ့သူကိုရေရင်းနဲ့တွန်းချတာ哦အဲ့ဒီအချိန်မှာပဲမေဆန်ရှားရဲ့ဟန်ဖုန်းကတီးလုံးလေးထွက်လာတယ်မေဆန်ရှားကဖုန်းကိုယူလိုက်တယ်မျက်မှောင်ကျုပ်လိုက်တာကိုနေတော့ကသတိပြုမိတယ်ဘယ်ကဖုန်းလဲရှားနံပါတ်စိမ့်ပဲကြည့်ရတာကဖုန်းတစ်ခုခုပဲဟိုရင်အဲ့လိုကဖုန်းနဲ့ဆက်ဘူးတာဘာသူရှိလဲရှားမိတ်ဆွေကြီးကိုမင်းစိန်လေးတန်လက်ကောက်ပါကြောင်ပြောတာလားဟုတ်တယ် ခုလဲသူပဲဖြစ်မဲ့ထင်တယ်ရှာဖုန်းကိုဖွင့်လိုက်တယ်ဟယ်လိုဒေါ်မေဆန်ရှာနေကောင်းတယ်နော်မေဆန်ရှာကကိုနေတော့လှမ်းကြည့်ပြီးကောင်းကျင်းပြတယ်ဒေါ်လေးကြည်ကျင်ကတော့ဘာမှမသိတော့အတွင်ဘက်ကိုပြန်ဝင်သွားတယ်ကိုမင်းစိန်ပြောပါဘာကိစ္စများရှိလို့လဲမင်းကအိမ်မကောင်းတာနဲ့ဖုန်းဆက်ကြည့်တာပါအိမ်မထဲမှာဒေါ်မေဆန်ရှာစင်းကိုတက်ရတယ်မဲ့လို့လေကိုမိတ်ဆွေဆိုတော့စိတ်ပူသွားလို့
man dia o photo bu tawin ni shi ni de lo mi san sha atat shin ni au ma ba kaung ma le bya do mi san sha shi da lu loka twa kaung chu chan da ya da ba be jino le atat shi ba se lo su taw ma de ko ba jin ga jama o shin pya jin lo atat shi se jin da la da le ba ra po a lin ne ya lu ne a maung de ya lu a song de ni ja yin a lin ne ya lu a nai ma ba be shin a maung ne ya lu a a lin de ga lu o myin ya de bya a lin de ga lu a a maung ne ga lu o ma myin nai mo ဒီ တော့ အမောင်တွေကလူကတပန်းတာနေတာတော့အမှန်ပဲဒါပေမဲ့ကိုပါကျန်းသတိထားရမှာကအလင်းတွေကလူဟာစိတ်အေးကင်းရှင်းစွာလိပ်ပြာလုံစွာနဲ့နေနိုင်ပြီးတော့အမောင်တွေကလူကကြီးလန့်စစနေရတာပါမငင်းပါဘူးဒါပေမဲ့အကွက်ကြုံမြင်တဲ့သူကတာမာပဲလေမဟုတ်ဘူးလားမှန်ပါတယ်အကွက်မြင်တဲ့သူတာမာပါအကွက်မြင်တာချင်းတူရင်တော့စေတနာမှန်ကနိုင်မှာပါဟုတ်တယ်နော်
တော်မေဆန်ရှာဟာရှင့်နေပဲဗျာစကားပြန်ပြောလို့ကျွန်တော်မနိုင်ပါဘူးရှင့်နေမို့စကားပြောတဲ့တည်းမထင်ပါနဲ့ရှင်နှလုံးသားကအပြစ်နာကင်းလို့ရှင်းလင်းတဲ့စကားတွေထွက်လာတာပါကဲဒါပဲမဟုတ်လားကျွန်မအလုပ်တွေရှိသေးလို့ဖုန်းချပါရစေမေဆန်ရှာကဖုန်းကိုပေးလိုက်တယ်ကိုနေတော့ကပြုံးမိကြည့်တယ်စာရောက်ပြီးတိုင်းဖုန်းဆက်လာသူဟာတန်လက်ကောက်ပါကြမ်းဖြစ်နေတာရှာသတိပြုမိတယ်နော်ပြုမိပါတယ်ဖြစ်
ေးလိုက်တယ်။ကျောင်းနက်ကလေးကိုပုတ်တက်နေတယ်။တန်လက်ကဘာချမ်းရှိကိုမျက်မှန်လူအေးဝင်လာတယ်။လူအေးရဲ့မျက်နှာမှုန်နေတယ်။မျက်လုံးတွေကမိချီခဲလို့ရဲနေတယ်။အရက်တောက်လာပုံရတယ်။လူအေးကအနှင်းငယ်ရိုက်နေတယ်။ဆရာမှန်မှန်ပြောပါ။ပထမဆုံးထွက်လာတဲ့လူအေးရဲ့စကား။ပါလဲကွာလူအေးရမင်းစကားတန်ကအရင်မရှိအပြားမရှိပါချန်းကအေးစေးစွာပြန်ပြောတယ်မျက်နှာမှာအပြုံးမပြတ်ချုံးမူရတရားတာဘာကြောင့်လဲလူအေးထံကဒုတိယမေးခွန်းယထာတိုက်ခံရလို့လေလူအေးကခေါင်းဝန်ခါတယ်တတိယမေးခွန်းထွက်လာတယ်ဆရာချုံးမူရကိုရှင်းလိုက်တာမဟုတ်လားပါချန်းအနေနဲ့မျက်လုံးပြူသွားတယ်သို့တော့စက္ကန့်ပိုင်းအတွင်းမှာသူ့ရဲ့မျက်နှာကိုပြန်ပြင်ပြီးဖြစ်သွားတယ်အတိတ်ပဲမရှိတာကွာချုံးမူရောင်ငါကဘာလို့ရှင်းရမှာလဲရဲဘော်ရဲဘက်သွေးတောက်လဲဖြစ်တယ်ညီမလေးဆိုလဲဟုတ်တယ်တသက်လုံးတလီရဲစီတခီးရဲသွားကြဖို့တိတ်ထန်ပြူသားသူတွေမင်းဘာလို့ဒီလိုဆွဆွဲတာလဲမျက်မှန်လူအေးအနှင်းငယ်ပြောကြသွားတယ်ချုံးမူရသေးတာတခြားလူတွေကောင်းဖို့ဆိုဆရာပဲပြောတာဒါမချစ်တင်ငယ်ရင်ထဲကထွက်လာတဲ့စကားတွေငါခိုင်းလို့သူဆေးသွားဝယ်ရတယ်အဲ့ဒီမှာယထာတိုက်ခံရတယ်ဒါကြောင့်ငါခံစားရတယ်ငါစနေကြောင်သူတေရတာလို့စိတ်မကောင်းဖြစ်ရတယ်။အခုမင်းကငါ့ကိုထပ်ပြီးထိုးနေပြန်ပြီ။အနာဘော်ဒုကြခန်းစားရတယ်ကွာ။မူရကကျွန်တော်တို့ရဲ့ဘောရာဖြစ်အောင်မကဘူး။တေတူရှင်မကွာလက်တွဲလာတာ။ပြီးတော့ကျွန်တော်နဲ့သူကတန်ဟောစင်တွင်နေတာ။ငါသိပါတယ်။ဒါကြောင့်မင်းကိုငါစားနာတာပါ။ဒါပေမဲ့အမှတ်မထင်ပဲဖြစ်ခဲ့ရတယ်လေ။ဝမ်းနဲ့ကြေခွေးုံကလွယ်ပြီးငါတို့ဘာတတ်နိုင်မှာလဲ။မင်းစိတ်ကိုရှော့လိုက်ပါကွာ။ပြီးတော့ငါတို့အချင်းချင်းတန်တရားမထားကြအောင်ကွာတန်လက်ကပါချန်းကသူ့ရဲ့တန်လက်နဲ့ကြောင်ကိုပွေ့လျက်ထိုင်ရန်ကနေထပြီးလူအေးရဲ့ပခုံးကိုကြံလက်တစ်ဖက်နဲ့ပုတ်ပြီးနှစ်သိမ့်တယ်လူအေးညင်သွားပြီးမျက်ရည်တွေသာကျလာတယ်ဒေါသကပြေထွက်သွားပြီးတန်လက်ကပါချန်းရဲ့မျက်လုံးတွေကတော့တောက်လျက်ရှိနေတယ်ရဲဦးထင်လင်းဒီနေရာကိုရောက်ခဲ့တာအချိန်များလာပြီယထာတိုက်မှုဖြစ်ပြီးတဲ့နောက်ဒီနေရာတဝိုက်မှာရဲဦးထင်လင်းသတင်းရှာဖွင့်နေတယ်။မိဘများစကားရဆိုသည်မဟုတ်ပါလား။ယထာလန်းကလမ်းခွေ၊နေရာကလူနေရက်ွက်နဲ့အတန်းငယ်လမ်းနဲ့။သို့သောလူသွားလူလာရှိတယ်။တန်လန်းရဲ့တပတ်မှာဆက်မှုစုံတစ်ခုရှိနေတယ်။ဒီနေ့တော့ရဲဦးထင်လင်းကန်ကောင်းခဲ့ပြီ။အမကန်သတင်းပေးတူဦးဟာလူတယောက်ခေါ်လာတယ်။ဆရာ၊သူ့မှာသတင်းထူးတစ်ခုပေးစရာရှိနေတယ်။အမကန်သတင်းပေးရမိတ်ဆက်ပေးတယ်။ကဲပြောပါဦး။အဲ့နေညာကကျွန်တော်ကအလုပ်ကပြန်နောက်ကြတယ်။ရထားဖြတ်သွားတော့ကျွန်တော်ခက်လန့်လန့်မှာတန်လန်းကိုမရောက်သေးဘူး။ရထားဖြတ်သွားတာကိုတွေ့တယ်။ဒါပေမဲ့အော်တန်ဘာမှမကြားဘူး။ရထားကျော်သွားတော့ကျွန်တော်တန်လန်းကိုဖြတ်တယ်။အခုတေဆုံးတယ်ဆိုတဲ့မိန်းကလေးကိုကျွန်တော်မတွေ့ပါဘူး။ဘလို့ကျွန်တော်တို့ရထားလန့်ကိုဖြတ်ကူးကြတဲ့လမ်းကလေးရှိတယ်။အဲ့ဒီမှာမိန်းကလေးရထားတက်ခံရတာမဟုတ်ဘူး။လူမကူးတဲ့နေရာမှာအဲ့ဒီတော့မိန်းကလေးကယထာလန်းကိုဖျက်ကူးရင်တိုက်ခံရတာမဟုတ်ဘူးဆိုတဲ့သဘောလားမှန်ပါတယ်အော်တန်မကြားဘူးဆိုတော့တည်ပြီးမှယထာတန်လန်းပေါ်တင်ထားတာမျိုးရောမဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်နောက်ကောဘာထူးကြတာတွေ့သေးလဲယထာဖျက်သွားပြီးတဲ့နောက်မှာကျွန်တော်ယထာလန်းကိုဖျက်လာတော့လူတယောက်ယထာရဲ့ကားပေါ်တက်သွားတာတွေ့ရတယ်ကားကစလွန်ကားလေးပါအဖြူရောက်မှာအဲ့ဒီလူကိုဒီပတ်ဝန်းကျင်မှာကျွန်တော်မမြင်ဘူးပါဘူးပြီးတော့ကားကိုလည်းမမြင်ဘူးထူးကြတာကပြောပါဦးဘာထူးကြတာလဲသူ့လက်တစ်ဖက်အဲဘယ်လက်ကိုမီးအောင်အောင်မှတွေ့လိုက်ရတာကတော့လက်တူလို့ထင်တယ်ဒီလူကသူ့ဘာသာသူခီးသူသွားတာလည်းဖြစ်နိုင်တာပဲမဟုတ်လားဟုတ်ပါတယ်ဒါပေမဲ့ဒီလူညအချိန်မှာဒီလူနေရာမှာဒီကဘာကြောင့်ရက်ပြီးဒီလူကဘာလာလောက်တာလဲစဉ်းစားစရာပါကျေးဇူးတင်ပါတယ်ခမည်းစီကအလွန်အဖိုးတန်တဲ့သတင်းတွေရလိုက်တာပါပဲတခုတော့ပြန်စဉ်းစားပြပါအောင်အဲ့ဒီလူရဲ့ပုံမှန်သဏ္ဍာန်ကိုရောပေါ်ပြနေအောင်သတိပြုမိလိုက်လားတက်တက်ကွက်ကွက်တော့မဟုတ်ဘူးဒါပေမဲ့လူကတက်တက်ရရအရင်မောင်းကောင်းကောင်းပါဆော့ဆော့ကပြောသလို
ထူးခြားတာကသူ့ရဲ့ဘလက်ကအတုလို့ထင်ရတာပါပဲ။နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်။ကျေးဇူးတင်ပါတယ်ရှင်။